နိုင်ငံရဲ့ချမ်းမြေတဲ့နေရာအိမ်မက်တွေကိုပခုံးပေါ်တင်မသိတဲ့လမ်းတွေကြားမှာငါတယောက်တည်းရှုပ်ခဲ့တယ်သူပန်းမှုတွေများခဲ့ပေမဲ့အပြုံးလေးနဲ့ဖုံးခွဲထားဘယ်သူမှမြင်ရတဲ့မျက်ရည်တွေကိုသိမ်းချတခါတလေလဲချခဲ့တခါတလေလဲမောပန်းခဲ့ဒါပေမဲ့ငါနှလုံးသားလာမရှုံးဖို့ဘေးယူနိုင်နေခဲ့လိုက်တွေဘလုံးထင်တဲ့ငါကကူခဲနိုင်နေသူမုန်တိုင်းတွေဘလုံးလာငါကကြောပြဲနိုင်တဲ့သူဝေကရေးလေးစီညှောလင်းချက်တွေပေါ်ပေးရင်ဒီနေ့ရဲ့ပေးစမှုတွေမနှက်ပြန်လင်းလက်စီမယ်